ဝါတိုင်းနာတွေကိုကိုပိုင်အောက်ချုပ်ခွင့်ရပြီနဲ့ဝါပြည်နယ်ပြင်သက်မှတ်ပေးဖို့ UWSA ဝါပြည်နယ်တွေးစီညီညွတ်ရေးတမတော်ရဲ့ငိမ့်ချရဲ့ဒီဆောင်မိုးနှစ်30ပြည့်ခမ်းနားမှာစစ်တေနာပတိချုပ်ဦးပေါယူချန်ကတောင်းဆိုလိုက်ပါတယ်ဒါနဲ့ပတ်သက်ပြီးတခြားတိုင်းရင်းသားလက်နက်ကင်ဒေါ်လာရေးကောင်းဆောင်တို့ချို့ကဘယ်လိုမြင်ကြပါသလဲကျွန်တော်တို့ပြည်တော်စုကတော့အစဉ်ဆက်အပြည့်ပြည်နယ်သစ်တွေအစဉ်တစိုက်ပေါ်ထွန်းခဲ့တဲ့ပြည်တော်စုဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပို့မြို့သားလူမျိုးရေးအဖွဲ့ချုပ်ရဲ့အခြေခံမူကပြည်နယ်သစ်များပေါ်ထွန်းခဲ့ရှိတဲ့ဒီမိုကရေစီဖယ်ရယ်ပြည်တော်စုထူထောင်ရေးဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့အဲ့ဒီမူရပထမအကြိမ်ဒီပန်ဆန်းညီလာခံရေးမှာဝါဒရဲ့ပြည်နယ်တောင်းဆိုမှုကျွန်တော်တို့ကအပြည့်ဝထောက်ခံကြဖို့ကျွန်တော်ပြောကြားခဲ့ပြီဖြစ်ပါတယ်အခုထပ်မံပြီးတော့ကျွန်တော်ဒါကိုထောက်ခံကြောင်းပြောတာကတော့ပြီးခဲ့တဲ့ကျွန်တော်ဒီပိုးလူမျိုးလိုက်မျိုးသားဆင်နိုင်ငံရေးဆွေးနွေးပွဲမှာထွက်ပေါ်လာတဲ့အခြေခံမူကလည်းပဲပြည်နယ်သစ်တွေပေါ်ထွန်းခွင့်ရှိတဲ့ Democratic Federal ပြည်တော်စုထူထောင်ရေးဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပိုးမျိုးသားများအနေနဲ့ကဒီဝပြည်နယ်ပေါ်ထွန်းရေးကိုဒါကျွန်တော်တို့အပြည့်အဝကျွန်တော်ထောက်ခံရဆိုတာပြောတာဖြစ်ပါတယ်အသို့တော်လည်းပဲအဲ့ဒီလိုဝပြည်နယ်သစ်ကိုရယူတဲ့အခါမှာတော့အခုဒီ21ရာစုပြည်လုံးညီလာခံအပါအဝင်နိုင်ငံရေးဆွေးနွေးပွဲအစဉ်အဆက်မှာဆွေးနွေးရယူရေးကိုကျွန်တော်တို့ကပြောတာဖြစ်ပါတယ်ကျွန်တော်သိရသလောက်ဆိုရင်တော့ဟိုပြောနေတာတော့ကြာပြီလို့ထင်တာပေါ့နော်အဲတော့ကျွန်တော်တို့တိုင်းသားတွေကတော့ကိုယ့်ရဲ့သမိုင်းအကြောင်းအခြေခံကိုဟိုအားလုံးပြောကြတဲ့သဘောအမြင်မျိုးတွေရှိပါတယ်ဒါလည်းအမှန်တရားအရှိတရားပဲလို့ကျွန်တော်ကတော့ဒီလိုမှတ်ပါတယ်ဆိုတော့ခုခါမှသူတို့ကလိုအားလို့ပြည်နယ်ကိုတောင်းတယ်ဆိုတဲ့အမျိုးတော့မဟုတ်ပါဘူးဟိုကလူမျိုးတွေကလည်းပဲသူလာရသမိုင်းအကြောင်းအရာတရှိခဲ့မှုအပေါ်မှာမှီတည်ပြီးတော့မူလအခွင့်အရေးကိုသူတို့ဟိုအခြေခံပြီးတော့ပြောတယ်လို့ကျွန်တော်အဲ့လိုနားလည်ပါတယ်အဲ့တော့ခုနှစ်ခါမှာဟိုကအမျိုးသားတွေကပြည်နယ်ကိုတောင်းတယ်လို့ဟိုပြောတဲ့ဟာနဲ့ပတ်သက်လို့ပေါ့တရားတယ်မတရားဘူးလို့ပြောဖို့ခက်တယ်ဒါအမှန်တရားကိုပြောတာပဲဖြစ်တယ်ပေါ့ဆိုတော့ကျွန်တော်တို့တိုင်းပြည်တစ်ခုအတွင်းမှာကျွန်တော်တို့လူလာရေးနဲ့အတူဖြစ်ပေါ်လာတဲ့ပြဿနာကိုလည်းကျွန်တော်တို့အကန့်အသတ်ဖြေရှင်းပြီးအဖြေရှာဖို့ချူပွားတဲ့အခါမှာတော့အပန်တိုင်းကိုတော့ကျွန်တော်တို့နားထောင်သိနေချိန်သိနေပေါ့နားလဲအောင်လဲကျွန်တော်တို့လှုပ်ဖို့လိုတယ်သိအောင်မြင်အောင်လဲကျွန်တော်တို့လှုပ်ဖို့လိုတယ်ပေါ့ဟောကောင်းဆောင်တွေပြောတာကတော့ဟိုတမန်ကရှာကလူအမှုအရာပြောလိုက်တယ်လို့တော့မဟုတ်ဘူးပေါ့ဒါတော့တမိုင်းနဲ့ချီတဲ့အခြေခံအကြောင်းတရားတွေရှိလို့အာဒီလိုဖြစ်လာတယ်လို့ကျွန်တော်နားလည်ပါတယ်အဲ့လိုတောင်းဆိုတာကတော့ဒါကတော့သူတို့အခွင့်အရေးလीနော်ကျွန်တော်ဘက်ကတော့ဘာမှဟောပါပေါ့ပြောစရာအထွေထွေတော့မရှိဘူးဒါပေမဲ့ဒီကိစ္စကတော့အလုံးနဲ့တက်ဆိုင်တယ်လို့ကျွန်တော်တို့ဘက်ကမြင်တယ်တစ်ချက်က2008ဖက်စီဘုံအခြေခံဥပဒေနဲ့တက်ဆိုင်တယ်နောက်တစ်ချက်ကလည်းဒီပြည်တော်စုအစိုးရနဲ့တက်ဆိုင်တယ်တုံးချက်ကြတော့ကျွန်တော်တို့လူထုတရက်လုံးနဲ့လည်းသက်ဆိုင်တယ်လို့မြင်တယ်အထူးသဖြင့်တော့ဒီရှမ်းပြည်အတွင်းမှာရှိတဲ့ကျွန်တော်တို့တိုင်းသားပြည်သူလူထုနဲ့သက်ဆိုင်တယ်လို့မြင်တယ်ဒါအဲ့ဒါပဲကျွန်တော်တို့ဖက်ဒရယ်တစ်ခုကိုတည်ဆောက်မယ်ဆိုရင်တော့ကျွန်တော်တို့ဒီအနည်းဆုံးအဆင့်3ဆင့်4ဆင့်5ဆင့်စသည်ဖြင့်ပေါ့နော်ဒီအစိုးရအဆင့်ဆင့်တယ်ဆိုတာရှိထားလေ့ရှိတယ်လေအဲ့တော့ဒီကျွန်တော်နိုင်ငံကဖက်ဒရယ်ကိုဥတည်ပေးသွားမယ်ဆိုရင်တော့ကျွန်တော်တို့ဘလို့ဖက်ဒရယ်အချင်းချင်းမျိုးပေါ်ထုတ်မလဲဆိုတဲ့အပေါ်မှာမူတည်တာပေါ့အဲ့တော့ဝါဒီလူမျိုးတွေရဲ့ဒီဥစ္စာပေါ့နော်ဘယ်လိုပြောမလဲပြည်နယ်အဆင့်တောင်းဆိုတယ်ဆိုတဲ့ကိစ္စကတိုင်းသားလူမျိုးတစ်ခုအနေနဲ့ကတော့ကျွန်တော်တို့လည်းကျွန်တော်တို့မှာပြည်နယ်သတ်မှတ်မှုတစ်ခုရှိတယ်ဆိုပေမဲ့ပြည်နယ်သတ်မှတ်မှုနာမည်တစ်ခုတည်းမကပဲနဲ့ဒီကိုယ်ပိုင်ဖျက်တောင်းခွင့်အခွင့်အရေးတွေပါပါဝင်လို့တာဟုတ်ဒါတွေကလည်းကျွန်တော်နိုင်ငံရဲ့ဒီတိုင်းသားအခွင့်အရေးတွေကိုအမြဲတမ်းကျွန်တော်တို့ဟိုကြောင်ထိုးထားခြင်းခံရတဲ့အလေထရီရနေစပြီးတော့တိုင်းသားတွေအကုန်လုံးကမိမိခွင့်ရမိမိတောင်းဆိုလာတဲ့နေရာကနေပြီးတော့ပေါက်ပွားလာတဲ့ကိစ္စတခုဖြစ်တယ်အဲ့တော့ဒီကိစ္စကိုကျွန်တော်တို့တိုင်းသားတွေအားလုံးတိုင်းသားတွေနဲ့ကျွန်တော်တို့ရတရထိုက်တဲ့အခွင့်အရေးတွေကိုဘယ်လိုခံစားခွင့်ရမလဲဆိုတော့ပုံဖော်နိုင်တဲ့ဖက်ဒရယ်ပြည်တော်စုတခုပေါ်လာမယ်ဆိုတော့ဒီပြဿနာတွေကပြင်နေပါပါ